င်းဆောင်လေးများဖက်ကြမဲ့ channel ကိုအစဉ်အပြည့်တည်ရှိနေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပေါင်းနဲ့ပြည့်စုံကြရလာပါတဲ့နေ့လေးဖြစ်ပါစေလို့ဥစွာဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်။ဒီနေ့မှဆိုရင်ပရိသတ်ကြီးဟာစာရေးသူတက္ကသိုလ်ဝင်းကျွယ်ရေးသားထားတဲ့တိုင်းလောကပြည်လောဆိုတဲ့တိုင်းဝတ္ထုစာအုပ်တက်ကမှအပိုင်း6ကိုနားဆင်ရမှာဖြစ်ပါတယ်။ကေဒီရောပရိသတ်ကြီးထောင်းဆန်တိုင်းပါပဲเนาะကျမတို့ရဲ့ channel လေးကို subscribe လေးမလုပ်ရသေးဘူးဆိုရင်လည်း subscribe လေးလုပ်ထားပြီးအောင်လေနောက်ထပ်လည်းဇလံအသက်လေးတွေတင်နိုင်အသိရှိစေဖို့အတွက်ဘေးနားအချက်ပေးခေါင်းဆောင်လေးကိုလည်းနှိပ်ပေးခဲ့ဖို့တောင်းဆိုအပ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်တလနှစ်လသုံးလရက်တွေကနေလတွေအလီလီကိုပြောင်းလာခဲ့ပြီလည်းဖြစ်တယ်တကောင်ရဲ့အချိန်မှာအလန်းဝေးတဲ့နေရာကမိမတန်တန်ကိုလင်းဟူဆောင်ရုတ်တရက်ချရပြီးအိယာမှာလန့်လို့လာခဲ့တယ်လင်းဟူဆောင်ကအတွင်းအားပြေးဝသူဖြစ်လို့အနားအလွန်ပါတယ်အတန်ငယ်အလန်းဝေးတဲ့နေရာမှာစကားတန်ကိုအတိုင်းသာချရတယ်လှမ်းမိတဲ့မိမတန်ကဟင်ဆန်းအဖွဲမှာကင်းတာဝင်ကြတဲ့မိမတူပင်ဖြစ်တယ်တောင်ငါးလုံးအဖွဲသားအချင်းချင်းမှာပဲဟွာဆန်းဆရာကြီးရဲပူချင်းရဲ့တပည့်တယောက်ဖြစ်ပါတယ်ယောက်ျားတန်ဟာဆိုရင်ညီတော်လင်းပင်ချင်းရဲ့အတန်ပင်ဖြစ်တယ်။ညအချိန်မတော်သေးကိုဘာလာလောက်တာလဲ။ကျွန်တော်ကလူတယောက်နဲ့ချင်းဆိုပြီးတော့လာခဲ့တာပါ။အမတော်နှမတော်တွေရှိမှမသိခဲ့လို့အားနာမိပါလေ။လင်းပင်ချင်းရဲ့စကားတန်ကယဉ်ကျေးပြီးညင်သာတယ်။တဖန်နောက်ထပ်အသက်ကြီးပုံရတဲ့လူတယောက်ရဲ့အတန်ကိုကြားရပြန်တယ်။ဟိတ်ကောင်လေးလင်းပင်ချင်းမင်းကတောင်ငါးလုံးအဖွဲသားအချင်းချင်းပူးပေါင်းပြီးတော့လူအင်အားကိုအားကိုးပြီးငါ့ကိုအနာယူမလို့ဆိုပါတော့။အသက်ကြီးပုံရသူမှာစိန်ကားခိုင်းချုပ်ရီချန်းဟန်ရဲ့အတန်ပင်ဖြစ်နေတယ်လက်ဆက်တက်တော့ညီတော်လင်းပင်ချင်းကသူ့မိဘတွေကိုတက်သွားတဲ့ရန်ချွေးကိုပြန်ဆက်ဖို့ရီချန်းဟန်ကိုချင်းစုခေါ်ဆောင်ခဲ့တာကိုလင်းဟူဆောင်စဉ်းစားမိချိန်မှာလင်းပင်ချင်းရဲ့အတန်ထွက်ပေါ်လာခဲ့ပြန်တယ်ဟင်ဆန်းအဖွဲကအမတော်နှမတော်တွေဒီမှာရှိတာကိုကြိုသိထားတာအားနာစရာဖြစ်နေပြီကဲခင်များနဲ့ကြောက်တနေရာမှာသွားဆင်းရှင်းမယ်အဲ့လိုပြောလိုက်တော့ရီချန်းဟန်ကရှီလိုက်တယ်မင်းကစကားလာအောင်ပြောမနေစမ်းနဲ့ဒီလိုရောက်ခမမရှိရင်ဒီလိုတမန်လည်းရှိမှာပဲပြောစရာရှိတာကိုပြပြသားသားပြောစမ်းပါခင်ဗျဒီနေ့ကစပြီးရှေ့လျှောက်ခေါင်းချပြီးတော့အိပ်စက်ဖို့ဆိုတာမစင်စားနဲ့တော့ခင်ဗျရဲ့စိန်ကားအဖွဲသားတွေစုံစမ်းတောင်ပေါ်ရောက်လာတာစုစုပေါင်း24ယောက်ရှိတယ်ဘာလို့တခြားလူတွေကိုဖျောက်ထားပြီးတောင်းရောက်ပြီးခေါ်လာခဲ့တာလဲမင်းကဘာကမို့ငါ့ကိုဒီစကားမျိုးမေးနေရတာလဲမင်းရောက်ခမကအခုမှတောင်ငါးလုံးအဖွဲကိုင်းချုပ်ဖြစ်ခါစားပြီးရှိသေးတယ်။ဒါပေမဲ့ငါသူ့မျက်နှာထောက်ပြီးတော့မင်းစကားကိုဒီလောက်သီးခံနားထောင်နေဆိုတာမှတ်ထား။မင်းကဓားဆွဲထုတ်ပြီးရှင်ကျင်နေဆိုရင်မိစ္ဆာရှင်ဓာကြီးကဘလောက်အဆင်မြင်နေဆိုတာကြည့်ကြသေးတာပေါ့။လင်းဟူဆောင်ကသူတို့နှစ်ယောက်ကိုမြင်သာတဲ့နေရာကနေရက်ကြည့်နေလိုက်တယ်။ဒဏ်ရာပြင်းထန်စွာရထားတဲ့အတွက်ကြောင့်တာရှည်မရနိုင်ပဲထိုင်ချလိုက်တယ်။လာရန်အာမလင်းဖင်ကျင်းနဲ့ရီချန်ဟိုင်တို့ပေ30ခန်းခွာရက်နေပြီးတယောက်မျက်နှာကိုတယောက်ကြည့်နေကြတယ်။အဲ့ဒီခိုင်မှာဟိုရန်ကလင်းဟူဆန်အနီကိုရှောက်လာပြီးအနီမှာထိုင်ချလိုက်တယ်။တချိန်ကချိုဆန်းမှာငါတန်ရရုံကဇပူလေးရီချန်ဟိုင်ကငါ့ကိုအသေးသက်ဖို့ကြံခဲ့တယ်။အဲ့ဒီတော့ကညီတော်လင်းဖင်ကျင်းငါကောင်းကိုရီချန်ဟိုင်ရဲ့လဝရိုက်ချန်နဲ့ရိုက်မချဖြစ်တာ။ရိုက်တာရိုက်ချဖြစ်ခဲ့အခုလောက်ဆိုရင်ငါသိရကြပြီ။လင်းဖင်ကျင်းကရီချန်ဟိုင်တို့တိုင်းပြည်နာမြန်မာတဲ့ပုဂ္ဂိုလ်တယောက်ကိုရှင်ပြိုင်မှုမလွယ်သေးဘူး။လင်းပင်ချင်းကဘလောက်ပဲတိုးတက်တယ်ပြောပြောရီချန်ဟိုင်ကိုအနိုင်တိုက်မှာမဟုတ်ဘူး။ဆရာနဲ့ဆရာကတော်ကသူ့နောက်မှာများကြောထနောက်ခံသဘောမျိုးပြုပြီးမလားမသိဘူး။ဆရာနဲ့ဆရာကတော်ကမပါရင်တော့ငါဒီတိုင်းကြည့်မနေသင့်ဘူး။လင်းဦးဆောင်တွေးတော့နေစမှာရီချန်ဟိုင်ရဲ့အတန်ကကြဲလောင်စွာထွက်ပေါ်လာတယ်။မင်းလူဆိုင်ရင်တော့တယောက်ချင်းရှင်ပြိုင်ပေါ့။ဒါမှမဟုတ်ငါစိန်ကအဖွဲချုပ်ကိုလာပြီးရှင်ပြန်ကျင်းနေဆိုရင်လည်းအချိန်မရွေးဘူးဒါမှလည်းယောက်ျားကောင်ပိတရာရောက်မယ်အခုလိုရသိမလေးတွေကိုစောင့်ခိုင်းထားပြီးခိုးချောင်ခိုးပဲဝိုင်းဝန်းလောက်ကြံဖို့ကြိုးစားကြံစီတာအင်မတန်အောက်တန်းကျပြီးတော့အင်မတန်ရှက်ဖို့ကောင်းနေအဲ့ဒီချိန်မှာရီဟိုဆိုသူကဆက်လက်ပြီးမြို့သိမ့်မထားနိုင်တော့ပဲလှမ်းအောင်ပြောလိုက်တယ်ဟေးလင်းဖင်ချင်းရန်ညှိုးရှင်ကို့ဘာသာကိုခြေပါလားဘာဖြစ်လို့ဟင်ဆန်းဖွဲနဲ့လာပတ်သက်ပြီးတော့မရှုံမရှင်းလောက်ရတာလဲကျပူနဲ့ရှင်တို့ဘာသာရှင်ပြန်ရောမကားလို့အသေးတက်ကြလဲဘာမှမဖြစ်ဘူးကျမတို့နဲ့မဆိုင်ဘူးပွဲကြီးပြိတဲ့တက်တက်ပဲရှိမယ်တေမာကြောက်ရင်ဝူးဝီမှာတော့တိုက်ကြဟင်ဆန်းဖွဲ့ကိုမစီမဆိုင်ဆွဲထည့်စရာမလိုဘူးလင်ပင်းကျင်အားဆိုရင်ဒီနေ့ညတကောင်ရဲ့အချိန်မှာစုံစမ်းတောင်လွင်ပြင်မှာတွေးဆောင်ကြဖို့ချင်းဆူလိုက်တယ်လင်ပင်းကျင်ရဲ့စကားသွားစကားလာကပြည့်ပြစ်တော့လဲအလွန်မှန်ထောင်နေရွေးပူချင်းကတောင်ငါးလုံးအဖွဲရဲ့ဂိုင်းချုပ်ဖြစ်လာတော့လဲတောင်ငါးလုံးအဖွဲချင်းချင်း
ตุ้ยซีนิ้วเสียอาจารย์ไม่ชี้เทปุโลด้วยเทปีเจ้าเสียเลยไม่รู้บุโลยี่จะหายสองพันลายเดย์ถ้าจังเลี้ยงเพียงเจนใช้สูตรใดยาวสีลาเกจังเลยพี่เดย์ยี่จะหายส่วนอาซาซาอย่าตีชาซีเซตุเดียวพี่เดย์มิมิเย่นเอาบาดเบริกูบาข้อสามลายเกเรเลี้ยงเพียงเจนเอาแล่แล่มาความบีจังบอกกูเปลี่ยนได้เคยเลี้ยงเพียงเจนก็ลูอินอันในใจใครผู้ยี่เวจะชิมชิสงสารเกเรตัวต่อเลยเลี้ยงเพียงเจงอ่ะเดียวเทตาเพียจาวยี่จะหายด้วยลายอะไรมิมิก้าเน่าบาดเบริกูบาข้อสามบีเลี้ยงเพียงเจงเน่ากูไล่ตัวเขยเนาะมิมิเยอันดีเนี่ยกองได้กาที่ใครนายเนี่ยลูยี่จะหายด้วยมีเลยยี่จะหายงาเลยเลี้ยงเพียงเจงเดียวเทเพียงแม่ตีชาตียาเรด้วยมิมิจะเป็นเนี่ยกูตาข้อสามบีต้องเทปอกูตะเขยจังเลยพี่เดย์เจนเดเบริกูรอต้องขาเลยมาเพียงในสิเกบีน่าจะเลี้ยงเพียงเจงไปกาลูเดียวเขยเนาะเชื่อมใจเชื่อมมือมาจ่าทักเกจังเลยพี่เดย์ตอนที่ลุงเบียงกูยักษ์ลายขามาโรเห็นสันอพยตุเมียเอ็นีลากูด้วยเด็กขาเลี้ยเพียงเจนอันอาเต็นตัวเลยยี่เจ้าหันกาเลยเห็นสันอพยรีกูจีบีเส้นสายเลยงาตีนี่ดอกตั้งเงียดยาวเย่เส้นกว่าเทกูด้วยมีบีอัดหน้าจังกูเลยยังทับผู้ชีดเลยยี่เจ้าหันกาเห็นสันอพยเฉยในกูต้องแต่จีไลเดย์เห็นสันอพยอาสุเองเส้นงาอพยแท้ได้ยินเมียมาจังยี่เจ้าหันตีเลยตัวโตเลยเติ้งเฉินเติ้งเจเน่เติ้งอีเซียลี่รู้อันนี้สาวยาวเขยไปเลี้ยงหูส่งเลยแต่ยาเปลี่ยนแต่งสาวยาชีท่าจังยี่จะหายตีนี่เลยเจเน่เห็นแสงจะไปมาริการ์โรได้ทำยามุ่งชีต่อเลยต้องอุตส่าห์เป่าสีได้ไข่ลายเนาะอัฐุไทยแต่งธรรมดาโกเชื่อมใจไหมอคูจะแพงชี้หูเย็บย้อนสกาวรีเอียมีที่ไปกูเนี่ยมาเท่าทารีตะพอมิวปอลเรนเทชานี่เลยชี้เชิงหางก็มิมิกูจะปูรู้ขอไล่ตีกูรอมิวเติ้งนี่ลายยาเลยเชนูเนียงได้ฉันเลยไม่เนียงได้ปะย่าตะกาวที่ตัวย่าเอ็กซ์เซ่ใช่ไหมไล่แก้สูมาตีบุชีโฮก็ใส่ตัวตัวเนี่ยเปลี่ยนไล่เดย์เอริจิกาโกจ้าไล่ยาเลยขามาโรฮีจันไฮอารมณ์ร้อนระทัดตัวเลยฮีจันไฮอาสุเอ็นลูบูใส่ตัวเดียวพี่ปีตั้งรอการตะเขยมามิมิกาตาอัดรอสังลูกูกูกูอารมณ์เทนที่ท่าตัวเลยพี่เดย์วานูตัวเลยก็มิมิกูจะลิตรสาเปลี่ยนสูเซ่เซ่มาตาเป็นวันจ้าเด็ดเจนสุดเลยฮีจันไฮอาสุเอ็นชีโฮกูร้อนระทัดตัวเลยชีนี้ยาติขันนี้ยาเลยเลี้ยงเพียงเจงาชีกูนั่นแหละแล่นทัวไล่เดย์ฮีจันไฮคำยังอ่ะจะน้อยเหยผู้เสียงพังเสียไม่สั่งเสียงท้ายจังกูรู้จริงลูกเจ้าเหยมีวันหน้าปากกูตักเขยเลยผู้วิ่งอพยพตามยามยามสาวกูเลยตักเขยเลยตีกันนี่เอริเชียนจุยกูเจ้าเปลี่ยนเสียไหมงาตาเลยมีอย่างเลือดเช่าอัดทัดตัวยาลาไปมีงางาอุ้มเสียงดาวงาไม่อุ้มเสียงไปหรอกอ่ะไปไปเสียงเปลี่ยนมาลูกไปมีงาว่าสั่งอพยพเลยเว้นไปเชี่ยปูชิงกูอากูอาตาพี่ยงในนั้นรู้ไม่ทิ้งลูกละตู้เย็นสกัดส่งนานเนี่ยยูเชนไฮก้าได้ชิโก้ได้เองด้วยมาสักคะแนนสวยเท่าไรเดย์ลาบีนีน่าพิเดตด้วยจ้าลาก้าเทิงเทิงตาเนี่ยยูเชนไฮท้ากูสวยเท่าไรบ้างก้าเอชเชนฮงปาเร่ด้วยจ้าเห็นแสงที่เป็นมารีเส้นสามีเปียเนี่ยตีจับปุ่ยอ่ะในเมจอจ้าเกล้าจ้าบีตะเกียร์ได้ตั้งปีหนามีมาบ่เมย์ลิ้นเพจงก้าท้ากูสวยเท่าเจมี่ปิวเมย์ชิโก้สั่งเล่าชาวนันดูตัวเลยยูเชนไฮเนี่ยเซบีขั้นกว่ายาวตัวมายัดแต่บีวิ่งเว้นต่างนี่แหละมีลมอสงเนี่ยยูเชนไฮกูสู้ใส่จีนี่เลยลิ้นเพจงก้าท้าสวยเท่าเจมี่ปิวตีกูมีอะไรขามาโรยูเชนไฮก้าตีกังเลียตุกุตุอันลมใส่ชายองจีนี่บาลางาก้านักอาบวัดดาวต้องไล่ดาวเตบีเอากูเปลี่ยนทุชาไลยองเมตู้เหลี่ยมอยู่ในหัวใบเทโกงาจ้าวิ่งมวยตัวเมย์ทับเมย์ตัวตั้งแต่มาปักสาลีเดียวพี่นี่รอง่าตีลูกอู่หลังใต้ไข่บุ๋มสี่ยอบูเอลูเส้นสามีบีฮีจันไฮงาออบยอไลเดย์มีอะไรดาวสวยมาเท่าเดียบุลาฮีจันไฮงาใต้ไข่ผู้ด้วยอัตเต้เพียงเซนทาไลเดย์ลินเพียงเจงาท้ายูกูและเนกไกไลตีเนยฮีจันไฮงานักอาบวัดดาวกันเนยลินเพียงเจงเลี้ยมอยู่ในหัวใบกูอับไปใต้ไข่ผู้จันเวทาเลยไอ้ลูตติบีบีได้ข่ายเนาะเห็นซะอพยตุริกามิมิโกด้ายเมียมาณชายตุโลชิมวะแม่เพียงอะลิได้ข่ายตุโลเลยชงชามาไม่เข้าผู้ลูยีจันไฮตรัสสาทาเลยยีจันไฮเนี่ยดาบยากะอัสัมมะเปียตะลุลุตะยอยๆชินิเดยีจันไฮเนี่ยอปิมูโกเล้งหูซงกาออฮิตติบีไลเดยีรอเล้งเพ่นจิงตูอะเมียวันไมโกทูร่อเมเล้งเพ่นจิงกะคะแนนตันตะแชพิวบีชงตะกาคองนี้เนี่ยยีจันไฮซีโกคองวนตอไลเดยลูจินตะบีขั้นตากว่าเราเลยลิ้นเพียงเจนคงล้าถอดตัวบงกับเมียนซานล้นลาเลตัวจังยูเดียยี่เชิงไฮเป็นจังตัวเลยลิ้นเพียงเจนก็ยี่เชิงไฮเอ็นเอาจ่อไปกูเช็คในยาวสีตัวเลยยี่เชิงไฮเอ็ดอะมันเลวช้ามีมา
เปเล่มาฮิชฮายเปเปคองโกพันซวยปีญาเลกฮิชฮายชินวาตุยจอกกะโกพันกอไลเดฮิชฮายญาเลมาตคูลองท่องจินตวาปีอ้าซอกปีเล่มาตะชีเปลุจาลุลุผิดตอเดลิ้นเพียงจินหลุช้าไตไคปองกาอล่นซ้ําปะปีเชปูฉิงกาจูเล็งแช่งโกไตไคปองเนตะทียาเรตุญีเนอะตั่วจองยีเยเนลิ้นหูซองเตียวเมญนาเตียวจี้มีปีจายดูเยยุไลเดตงวานปูไปตงวานปูไปลิ้นเพียงจินอะตองปูเยไตฉาซอยิงติกะเนตองไถมาตงวานปูไปอะตองปูไตไคเดไตฉะอะไทเปลิ้นหูซองเนยีเยอะดูตองลอกอั้นออตวาเดလင်းပြင်ကျင်းရဲ့ညာလဝါကလက်ရှိန်ထပ်တူးခြင်းမပြုတော့လေ။လာရောင်အောင်မှာရီချန်ဟိုင်းရဲ့မျက်နှာမှာမူအလွန်ကြောက်ရွံ့နေပုံရကြောင်ထင်ရှားနေတယ်။လင်းပြင်ကျင်းကအလွန်စိတ်ကြည်နဲ့နှစ်သက်မိပြီးရန်သူကိုလဝါတစ်ချက်ထန်းနဲ့အသေးတက်ပါကရန်ကြွေးချီလိုသည့်လူရင်းချက်ကိုမရောက်နိုင်ဘူးလို့စဉ်းစားမိလိုက်တယ်။ဒါကြောင့်ရီချန်ဟိုင်းကိုဝေဒနာခံစားစေပြီးမှသေလိုစေတဲ့အတွက်လဝါတစ်ချက်ထန်းနဲ့အသက်မချွေလို့အဲ့ဒီအချိန်မှာအလန်းဝေးတဲ့နေရာမှာရဲလင်စံအတန်ကပေါ်ခဲ့တယ်။အကိုဒီနေ့သူ့ကိုချမ်းသာပေးလိုက်ပါလို့ဖိဖိအားမှားလိုက်တယ်။ရဲလင်ဆိုင်ကလမ်းအော်ရင်အပြေးလွှားရောက်ရှိလာတယ်။လင်းဖြင့်ချင်းနဲ့ရီချန်ဟိုင်းတို့နှစ်ယောက်သာပူပူကက်ကက်ရှိနေတာကိုမြင်လိုက်ရတဲ့အတွက်ရဲလင်ဆိုင်ရဲ့ရှင်နဲ့ထိတ်သွားတယ်။အနည်းကိုချင်းကပ်သွားတဲ့အခါမှာတော့လင်းဖြင့်ချင်းကရီချန်ဟိုင်းရဲ့ရှင်ဝါမှာရှိတဲ့အရေးကြီးတဲ့သွေးကြောခွက်နေရာကိုလက်ဝါးနဲ့ဖိထားကြောင်းတွေ့ရတော့မှရဲလင်ဆိုင်တက်ပြင်းကြီးချနိုင်တော့တယ်။ဆရာကြီးရီချန်ဟိုင်းကဒီကနေ့အဲ့တဲ့တော်ဖြစ်ရောက်ရှိလာတာဖြစ်တယ်တဲ့သူ့ကိုရမ်းမရှာသိမ်မှုလို့ဖိဖိကပြောလိုက်တယ်။လင်းဖင်းချင်ကဟင်းကနေတစ်ချက်အတန်ပြုတ်လိုက်ပြီးရီချန်ဟိုင်းရဲ့သွေးကြောကွက်ပေါ်ကိုဖိထားတဲ့လက်ရှင်ကိုမြင်လိုက်တယ်။ရီချန်ဟိုင်းရဲ့ခန္ဓာကိုယ်တစ်ခုလုံးထုံကျင်သွားတယ်။သို့တော်လည်းလင်းဖင်းချင်ရဲ့အတွင်းအားကတာမန်မျှတာဖြစ်တဲ့အတွက်ရီချန်ဟိုင်းစိတ်သက်သာရာရသွားတယ်။လင်းဖင်းချင်ရဲ့အတွင်းအားမြင့်မားရင်တော့အကြောင်းမဟုတ်အခုလိုတာမန်မျှတာရှိတဲ့အတွင်းအဖြစ်မိမိရဲ့သွေးကြောကွက်ကိုဖိတတ်ပါကချက်ချင်းတည်သွားရင်တော့အကြောင်းမဟုတ်ပဲမတည်မရှင်ဖြစ်နေမှာကိုရီချန်ဟိုင်းစိုးရိမ်မိတယ်။ဒီနေ့ဘလို့ပဲဖြစ်ဖြစ်သူ့အသက်ကိုချမ်းသာပေးဖို့ဖိဖိကမှားလိုက်တယ်။ရှင်ကရန်ကြွေးဆက်ချင်နောက်တစ်ချိန်ကြမှာဆက်ပါ။သူဘယ်ဟုမှပြေးနိုင်စရာမရှိပါဘူး။လင်ဖင်းချင်အောင်ဆိုရင်ဘယ်လက်ကိုမြောက်တင်လိုက်ပြီးရီချန်ဟိုင်းရဲ့ပါနှစ်ဖက်ကိုဖြောင်းကနေမိအောင်ရိုက်နှက်လိုက်တယ်။ရီချန်ဟိုင်းကအလွန်ဒေါသထွက်တော့လဲလင်ဖင်းချင်ကမိမိရဲ့ရှင်ဝသွေးကြောကွက်ကိုလက်နဲ့ဖိထားတဲ့အတွက်ကြောင့်အတွင်းအားနဲ့လက်ရှိန်တူးမြင်လိုက်ပါကမတည်မရှင်ဖြစ်နိုင်တယ်။ဒါကြောင့်ငြိမ်သက်နေလိုက်တယ်။လင်ဖင်းချင်ကရီချန်ဟိုင်းကိုပားရိုက်ပြီးရင်နောက်ကျဲလောင်ရှိလျားစွာရှီမောရင်ခုန်ထွက်သွားတယ်။ပြီးတော့ရီချန်ဟိုင်းကိုစူးစူးဆိုင်ဆိုင်တစ်ချက်လှမ်းကြည့်ပြီးထွက်သွားလေတော့တယ်။ရီချန်ဟိုင်းကဒေါသထွက်လွန်ပြီးရှေ့ကိုတလန်းလှမ်းထွက်မိလိုက်သေးတယ်။ပြီးမှမိမိရဲ့တပည့်တွေရှိမှအရေးနိုင်ခဲ့ပြီးအခုလိုထပ်မံတိုက်ခိုက်ပါကဂိုင်းကြုတ်တူရဲ့တိုက်ခါကိုထိခိုက်နိုင်မယ်လို့တွေးမိတဲ့အတွက်ဒုတိယခြေလှမ်းကိုလှမ်းပြီးတင်နေရီချန်ဟိုင်းခြေလှမ်းရပ်တန့်သွားလိုက်တယ်။လင်ဖင်းချိန်ကဇနီးဖြစ်သူကိုဂရုမပြုဘဲရုတ်တရက်ထွက်သွားတဲ့အတွက်ကြောင့်ရဲလင်ဆန်ရဲ့မျက်နှာညှို့မဲသွားတယ်။စုံစမ်းအဖွဲ့ရဲ့ဘဟုကီယာရှိကိုလင်းဦးဆောင်တို့ရောက်ရှိလာတဲ့အခါမှာတော့ရဲပူချင်းကပြုံးရွှင်တဲ့မျက်နှာနဲ့ကြိုဆိုပြီးနှုတ်ဆက်စကားပြောကြတယ်။တပည့်ကဥချမကတော့နိုင်တာကိုခွင့်လွှတ်ပါ။မလိုပါဘူးမလိုပါဘူး။မင်းရဲ့တရားပြောက်တော့မှအေးစစ်စစ်စကားပြောကြတာပေါ့။ငါကတောင်ငါလုံးဂိုင်းချုပ်ဖြစ်လာတော့အကူရမယ့်လူသိရှိတာမဟုတ်ဘူး။မင်းရဲ့အထောက်ကူကိုများကြည့်လို့တယ်။တောင်ချီအောက်ကိုရောက်တဲ့အခါမှာတော့လဲတွေငါချပြီးလင်းဦးဆောင်ကိုလဲထက်မှအိတ်ဆက်စေတယ်။မောင်ကြီးပြိုးချိန်မှာရွာကလေးတစ်ခုကိုရောက်ရှိလာခဲ့ကြတယ်။ထမင်းဆိုင်ဒီဒီဇိုင်းကိုတွေ့ရပြီးလူအများစီကားနေတယ်။အနီးကိုရောက်လာတဲ့အခါမှာတော့ရီချန်ဟိုင်းဦးစီးတဲ့စိန်းကားအဖွဲ့သားများဖြစ်ကြောင်းသိလိုက်ရတယ်။ရီချန်ဟိုင်းကဟင်ဆန်းအဖွဲ့ကိုမြင်တဲ့အခါမှာတော့မျက်နှာခွက်ခနဲပြတ်သွားပြီးမမြင်တရားပြုပြီးမျက်နှာလွှတ်လိုက်တယ်။ရွာကလေးရာဆိုရင်စင်းရဲနွမ်းပါသူတွေသာနေကြတဲ့အတွက်ကြောင့်တခြားဆိုင်လည်းမရှိ။ဟင်ဆန်းအဖွဲ့ကလည်းအဲ့ဒီဆိုင်ကလေးရဲ့အနီးဝန်းကျင်မှာပဲအနားယူပြီးရင်းနှီးချမ်းမာယူတောက်တုံကြတယ်။တကနအကြံမှာတော့မင်းခွာတန်ကြားလိုက်ရတယ်။ဖုံမုံနေချာမှာမင်းနေစီဒုံဆိုင်ရောက်ရှိလာခဲ့တယ်။မင်းစီရောက်လာသူတွေကတော့လင်းပြင်ကျင်းနဲ့ရက်လင်ဆန်တို့ဆောင်တွေ့ပင်ဖြစ်တယ်။ရီချဟိုင်းကျုပ်ခမရကိုလွန်ငင်းခွင့်ပေးမှာမဟုတ်ဘူးဆိုတာသိလျက်နဲ့ဘာလို့ထွက်မပြေးသေးတာလဲ။မင်းငါးစီကိုလာပြီးတော့အသက်ကိုစွန့်လွတ်နိုင်အောင်ငါစောင့်စားနေတာပဲ။ရီချန်ဟိုင်းကရင်းနှီးချမ်းထိုင်တော့နေရင်ကထိုင်ရမှမထားပဲလင်းဖြင့်ချင်းကိုပြန်ပြောလိုက်တယ်။ကောင်းတယ်ကောင်းတယ်။
ลียนเพียงเจงาเลยแต่ชีกูสวยต่อปีเมียนบอกมาลวกันเนกของเซนบีสังเกตได้กูยาวสีตัวเลยเล็บเปลี่ยนท่าจะตะเชาทุ่ทุ่ลายปีเนาเมียนบอกกูลวกันเนกเปลี่ยนของแต่ลายเดย์เลียนเพียงเจงาเชื่อเลียนแสนเนปีจินเซนบีเมียนกูต้องใช้ทักษะตัวลีโดเลยสังเดียมาสิงห์เอาเพื่อตาที่ยาวใหญ่ชิงว่ากูท่าจะที่ปีคุยเลยจ้าตัวเลยเลี้ยงเพียงเจงยาท่าจะก็ตัวเล่นลงปีอดุยาคดีดาวสวยทบีเนี่ยบอกมาเลี้ยงเพียงเจงเส้นลายกระดิกาฮีจังไฮกูใต้ขยันดาพี่เด้ตัวเล่เลี้ยงเพียงเจงแกตัวอดุยาไม่พี่ว่าตัวที่ยาวกูก็ยุ่งไม่ใส่ตีแต่พอมีเพียงฮีจังไฮก็ยินวิจันเป็นต่างมาเปียชีเลี้ยงเพียงเจงลายออกมาใต้ขยันมากูเป็นฮีจังไฮสวยในแค่เด้งตัวเล่เฉยในก็ฮีจังไฮจวักเก่งชาตาตัวลุ่มไม่พี่แค่เจ้เลี้ยงเพียงเจงก็ลัวคะแนนเมียนบอมาคงเซ็งเกบีอเผ่ตาเดียวกูสักคะแนนดาตะเจทูตวินบีเมียนบอกูลัวคะแนนเปลี่ยนคงแทบีเมียนกูต้องซ้ายถั่วตวาเรคู่กันไต่ไข่ผู้ด้วยอขวินยีเปไม่ย่าไล่ฉิฮีเซนไฮซ้ายเปลี่ยนแม็กกูคงลัวถั่วแค่ตอเลยเมียนนะซีอลันเวกกูยောက်နေเกบีฮีเซนไฮก็ดอตะอลอนถั่วเนบีฮินซันอเผ่ไปกูแล่บีเมยดอเรตริษันมาลีเรโหตริษันลียောက်ลามันติโลอาปีอาเมียวปิโวลาจี้หนีจาราหมอกพูล่ะเกง้าโอ้ရှင်းပြန်ခြင်းနဲ့သူရှင်ထွက်ခဲ့စမ်းဟင်းစံအဖွဲကရီးဟွာဆိုရင်စိတ်မြန်လက်မြန်တယောက်ဖြစ်တဲ့အတွက်ကြောင့်ချက်ချင်းပင်ပြန်ပြောလိုက်တယ်ထွက်ဆိုလဲထွက်တာပေါ့ဘယ်သူမှရှင်းကိုကြောက်နေရမှာလဲဟင်းစံအဖွဲဟာဆိုရင်လူများပြီးမရှင်းတာမှန်းသိတော့လဲရီးချန်ဟိုင်ကရှယ်ရမ်းရမ်းမိခြင်းဖြစ်တယ်ရီးဟူ तू ပြောတာကိုဂရုစိုက်နေဖို့မလိုပါဘူးလင်းဟူဆောင်ကရီးဟူကိုလှမ်းပြောလိုက်ခြင်းလည်းဖြစ်တယ်အဖိုးကြီးရီးချန်ဟိုင်လင်းဖြစ်ခြင်းကရှင်နဲ့ရန်ကြွေးရှိတယ်ကျမတို့ကဘယ်ဘက်ကိုမှမလိုက်ဘူးကျမတို့ကိုစိတ်နဲ့ဆွဲမထည့်ပါနဲ့ကျမတို့ရှင်တို့ကိုမရှင်သေးဘူးအကောင်းဆုံးကအမွေထားဖို့ပဲကောင်းပြီကိုလန်းကိုသွားကြတာကောင်းတယ်မင်းတို့အရင်သွားကြဒါကတော့ဘယ်လိုမှမဖြစ်နိုင်တဲ့ကိစ္စပဲကျမတို့ကရှင်တို့နောက်ကိုတကောက်ကောက်လိုက်နေရမှာဘာဖြစ်လို့လဲလင်းပင်းစင်ရဲ့တိုင်းကတိတ်ပြီးတော့စမ်းပြတော့ကျမတို့ကသူ့ဓာခွက်ကိုထတ်ကြည့်ကျင်သေးတယ်ဒီကောင်လေးရဲ့ဓာခွက်ကိုကြည့်ကျင်တာနဲ့ဘာဖြစ်လို့ငါတို့နောက်ကိုတကောက်ကောက်လိုက်ရမှာလဲရီချန်းဟိုင်ကအဲ့လိုမေးပြီးမှမိမိဘာသာပြန်တွေးမိပြီးရှင်ရင်ရဲ့စကားကိုသဘောပေါက်သွားသည်အလားမျက်နှာအမူအရာပြောင်းလဲသွားတယ်။လင်ပင်ချင်းဟာဆိုရင်စိန်းကအဖွဲသားတယောက်ကိုတက်ရုံနဲ့မပြီးသေးပဲဆက်လက်ပြီးရန်ကြွေးဆက်အောင်မကိုဆူလို့ကြောင့်ရီချန်းဟိုင်နားလည်မိတယ်။အီလီဒီကောင်လေးငါရှက်ကိုခွဲသွားတာနှစ်ခါရှိပြီငါဓာချန်းနဲ့အသက်ထွက်အောင်လုပ်ပြလိုက်ရမှာပဲငါလေးငါတိုက်ခါကိုပြန်ဆင်နိုင်မယ်အဲ့လိုပြောပြီးရီချန်ဟိုင်ကတည်ဆုံးသွားတဲ့တပည့်ရဲ့အလံကိုမြှောက်နှံဖို့ကြံတပည့်တွေကိုခိုင်းစေလိုက်တယ်။လင်းဟူဆွန်ကတော့လင်ဖြင်ချင်းအတုံးချသွားတဲ့ဓာတ်ကွက်ကိုတရေရေထင်းရောင်မြင်ရောင်ရင်ပြန်စင်းစားကြည့်တယ်။တက္ကနတ်တောင်ထိပ်မှာတုံဝမ်းပူပိုက်အတုံးချသွားတဲ့အကွက်နဲ့တထီရတဲ့တူတလို့ဆရာရဲ့ပူချင်းကကြိုလိန်ရှန်ရဲ့မျက်လုံးနှစ်ဖက်ကိုထိုးဖောက်သွားတဲ့တိုက်ချက်နဲ့လည်းတူနေတယ်။လင်းဦးဆောင်အဖြေရှာတွေ့သွားတယ်။မိစ္ဆာရှင်ဓာရေးပင်ဖြစ်တယ်။မိစ္ဆာရှင်မိစ္ဆာရှင်ဘာမိစ္ဆာရှင်လဲ။စင်စင်အဖြစ်တော့ပညာရက်ကမိစ္ဆာပညာဖြစ်ရမယ်။ဒီပညာကိုရှင်နိုင်ဖို့လောကမှာဘူးတော်ဖုံချင်ရန်တယောက်တည်းပဲတက်နိုင်မယ်ထင်တယ်။ငါတန်ရာပြောက်ကင်းရင်တော့ဘူးတော်ဖုံချင်ရန်ကိုသွားကြတော့ပြီးနောက်ထပ်အစင့်မြင့်ပညာကိုသင်ချပေးဖို့တောင်းပန်မယ်။ဟုတ်ပြီ။မိစ္ဆာရှင်ဓာခွက်ဟူတရက်ကရှောင်းလင်းကြောင်းနိုင်စီရတော့ခွန်သိန်းရှင်းပြခဲ့တာပဲနာမည်သာလွှဲနေတာပညာကတော့အတူတူပဲလင်းဦးဆောင်အဲ့လိုစဉ်စားတွေးတောရင်းနေနေတယ်တက္ကနအကြမှာတော့မြင်းခွာတန်ကြာရပြီးလင်းပြင်ကျင်တဲ့ရက်လင်ဆန်တို့နဲ့ရောက်မြင်းကူစီနဲ့ရောက်ရှိလာပြန်တယ်ရှီချန်းဟိုင်ခမရမိစ္ဆာရှင်ဓာရီကိုခိုးပြီးတင်ကျင်လို့ကျုံမိမတွေကိုလောက်ကြံခဲ့တာမဟုတ်လားတွေ့ရမယ်မိစ္ဆာရှင်ဓာခွက်ကိုခမရကိုကျုပ်တစ်ခွက်ချင်းပြတာပြီးမယ်စိတ်ချလင်းပြင်ချင်းကစကားပြောပြီးတည်နေမြင်းပေါ်မှာခေါင်းဆင်းလိုက်တယ်။လင်းပြင်ချင်းကစိန်းကားအဖွဲတွေကိုခုံလွှားဝင်ရောက်သွားတဲ့အတွက်ကြောင့်ရီချန်ဟိုင်ကလမ်းအော်တတိပေးလိုက်တည်နေစိန်းကားအဖွဲသားလေးယောက်ကလင်းပြင်ချင်းကိုဝိုင်းထားလိုက်ကြတယ်။အဖွဲသားနှစ်ယောက်ကရှေ့မှနေပြီးလင်းပြင်ချင်းရဲ့ပညာရှင်ဝါကိုတရှိနေထိုးလိုက်တယ်။နောက်မှနှစ်ယောက်ကခါးလယ်မှာဖျက်ပိုင်းခောက်လိုက်တယ်။ထောင်ဝါရှမ်းနဲ့ထောင်စုချန်ကလမ်းအော်တတိပေးလိုက်တယ်။ကောင်းလေတတိထားလင်းပြင်ချင်းကဓာတ်ကိုပင်ဆွဲထုတ်မနေတော့ပဲလက်ကိုရှေ့ကိုဆန့်ထုတ်ပြီးတွက်လက်စွာလှုပ်ရှားလိုက်တယ်။ငဲတန်ပါအောင်အော်ဟစ်တန်တွေကြားရပြီးရဲ့နောက်ဓာတ်နဲ့ထိုးဝင်ခဲ့သူနှစ်ယောက်ကခုတ်ပိုင်းဖြတ်သူများရဲ့ဓာတ်ချက်ထိသွားတယ်။တပြိုင်နဲ့တစ်ချိန်တည်းမှာပဲခုတ်ပိုင်းဖြတ်တဲ့လူတွေကလည်းဓာတ်နဲ့ထိုးသူရဲ့ဓာတ်ချက်ထိပြီးလဲကျသွားလိမ့်တော့တယ်။လင်းပြင်ချင်းကတော့လှွားကနေခုံလွားလွတ်ထွက်သွားလိမ့်တော့တယ်။အဲ့ဒါကမိစ္ဆာရှင်ဓာတ်ရဲ့ဒုတိယကွက်နဲ့တတိယဓာတ်ကွက်ပဲမြင်နေမဟုတ်လား။
สกาส่งหนังในเลี้ยงเพียงจังก็เมียนบอกกูลัวกันในคงแต่ตัวบีเมียนกูต้องใช้ทุกความตัวลีโดเองสิงห์เอาเผื่อตาลีก็ไล่งงมันไล่งงเพียงในบีน้องสาวมาเราไล่มันมีดอกจีฮีจ้าหายาสุยแล้วอย่างเอามาเอาลองดีกูจีนี่ได้สิงห์เอาเผื่อตาลีก็เลยหวังองจีนี่จ้าได้มีตัวเมียสกามาเปลวไปอาจารย์จ้าจีพีมาเดียวปีเดียวทุกความตัวเลยขามาฮีจ้าหายเดียวเทตาเจนี่โดเองเลี้ยงหูสงการอสิงห์ก็ไก่จุดเดียวพี่เดย์ยูจะหายก็มีมีเยอะจะเป็นตังเงินเรกูเลี้ยงเพียงเจนต้องเตียนตัวเรากูมีตู้ยามาเต้าเปียนไหนไหมเจนยี่ยาเรพี่กูจะยังจานในมีอยู่เลยประเทศมาเชียคุ้มสูงสายตู้ตะกตู้วิ่งจวบยี่ตาทารีตั้งโลกาเจริญสุดเลยตั้งวิถีสแลนเรกูเต็มสับปีกีราเว็บเฉพาะเรื่องซึ่งวันสาวพยาสัตย์ในบ้านเลกูเล่สามีอาบีน่าเซนจับผู้พิการเนี่ยพฤติกรรมอาลังก์นักสลายบาลีเชนที่ชูอาบีเกจาร์พฤติกรรมดูที่เอาเชนสีได้ตายาเปลี่ยนเพื่อนนิยลีเลกูไปใส่ในจาวาซิง